long the old Nathan than town show. We bojo on to Tasma. Mugotan yo, listen, shama. So that the Nathan than town yo, so that net the go yaw be so red a day by me upon her. Poking in so much a barry at the sham poking the chinny bonner. Nimaga, so cocky in mono, and I'm be a me banabalo and so cocky in so poking in Gajaranima, the inamalu, poking in Garanima, Athane, but I yet to come hope in Mele, and you might choose up your suit have a very hot. Long the love, Nathan than town yo. So that the Nathan than Tao Yo Suraga, net the go yaw be so red a day by Mu Bono. How a Sura Jero Kayima Bono, Kay Musa, Domula Shibono, at him a manima, Pokayin, so much the barry, at the sham poking the chinny bono. Nimaga, so cocking mono, and I'm bread, a me banabalo, and so cocking is a poking gajaranima, the inamalu, Tabmele, the poking the chin, and you might lichen ebono, at the chin, hung a little a good young sura, dame a quanima, tap you a pian sura bono, at the chin liga, dame a tapero, nale on the lower abono, poking the chintable so we solution, the chin at tapego, nale mabono, go up the moon tape, so I'm near the yamabono, so a poking in garanima, athane, pata yet to come hope in mele, and you might choose up your sura. บาเรฮะซอมติโอเนทันตันทาวโยมวยบูโยออนโททัสมามุโกทันโยเลซิชอมาลีทันเลยาพลงโกกาอธิการอนิมาอถอบ่เนาะนิมาอถอรีก็ตัวปุกิ้นลงยะเลยสรุปปุกิ้นภาษาสกาวตรุสิมาบ่เนาะตรุอะตินไปเด ติชาลีบ่เนาะดิโลโลสาตาอึนเบ้พี่รออะคักเคก็รอดิภาษาสกามะตูนีเนี่ยอะคักเคตะคู่ลีเบ้ชื่ออ่ะบ่เนาะดาแม้เลยอะกางซงตะไหนซงบ่เนาะปี่อองโจซาพี่รอตรุก็เลยตินไปรอบ่เนาะอะสู่ท้าบาเลยฮะ အများစုကတော့ညီမပမာလိုပေါ့နော်ပမာလိုတချင်းနေအများစုလုတ်ဖြစ်မယ်ပြီးလို့ရှိနေကရင်တချင်းနေပေါ့နော်သခေါကရင်နဲ့သခေါကရင်တချင်းနေလဲဆိုဖြစ်မယ်ပေါ့နော်ပြီးတော့ပိုးကရင်တချင်းနေလဲဆိုဖြစ်မယ်ပြီးရင်ဒီ gospel song လေးလေညီမလုတ်ဖြစ်တယ်ပေါ့နော်love song ဆိုလို့ရှိရင်တော့ကရင်တချင်းမှာပုံများတယ်ပေါ့နော်အချက်တချင်းကတော့အခုလက်ရှိကတော့ဟိုစိတ်တိုင်းကြားလို့ရှိရင်တော့တင်ဖို့တော့ရှိပါတယ်ဟာ gospel song က အခွေဘောင်းကတော့120လောက်ရှိမယ်ပေါ့နော်အခွေကကြတော့ညီမအတင်းတော့ကလုတ်တဲ့ဟာတွေမှာညီမတို့ကခေါ်ဖိတ်တော့ညီမပါဝင်ပြီးဆိုဖြစ်ပါတယ်ဟုတ်ပြီးတော့ကိုကိုရိုင်းပေါ့နော်အပါစီစဉ်ပြီးတော့လုတ်ထိုင် gospel song 3ခွေလည်းရှိပါတယ်ဟုတ်ဟုတ်ကဲ့အခုလောလောဆယ်ကတော့ညီမကခရစ်စမတ်ကာလဖြစ်တဲ့အတွက်အတင်းတော်တော်များကနေဖိတ်တယ်ဆိုတော့အတင်းတော်တော်များမှာပါဝင်ဆက်ကပ်ဖြစ်တယ်ပြီးတော့မကြာမနေတော့ငါပေါ့နော် gospel trip တစ်ခုကနေပြန်ရောက်ထားတာဖြစ်တယ်ပြီးတော့ခရစ်စမတ်နဲ့ဒီနယူးယားနဲ့ကလည်းကတ်တယ်ဆိုတော့ပေါ့နော်ပွဲတွေဖိတ်တယ်ကန်လန်းခံရတယ်ပေါ့နော်ဒါပေမဲ့လည်းကိုကအဂျက်စ်လုပ်ပြီးတော့ပေါ့နော်လက်ခံဖြစ်ပါတယ်ပြီးတော့မနုပညာလှူရှာမှုလို့ပြောလို့ရှိအားတဲ့အချိန်ကလေးမှာဆိုရင်ညီမ တချင်းနဲ့လောက်တာရှိရပါတော့အတန်သွင်းဖြစ်တယ်အဲကိုရရိုက်ဖြစ်တယ်ပြီးတော့ညီမယူဂျူးချန်နယ်ပေါ့နော်ညီမယူဂျူးချန်အနီရှန်အော်ဖီရှယ်ယူဂျူးချန်နယ်ရဲ့ page Christmas New Year ကတော့အမတ်တရားကတော့တိတ်တော့မရှိညီမလို့ပွဲတွေလိုက်ဆိုဖြစ်တာပဲညားရေဆိုတော့ခီးတွေပါထွက်လို့ရှိရင်လည်းကိုကတချင်းဆိုရမယ်ဆိုလို့ရှိရင်ကိုလောက်အောင်မဲ့အလုပ်ကိုပဲနည်းနည်းဖိုကပ်ထားရပေါ့နော်ချားအပြင်လုပ်တည်တော့တိတ်ပြီးတော့ရောသွားမှလည်းစိုးရတယ်ပေါ့နော်ဟုတ်အလုပ်ကိုပဲပုံပြီးဦးစားပေးဖြစ်ပါတယ်ဟုတ် ငယ်တော့ကခရစ်စမတ်တွေပေါ့ငယ်တော့ဆိုလို့ရှိရင်ညီမအမီးပါနပါလုံးနဲ့ပေါ့နော်အမိုးနဲ့အပါနဲ့ဒီပန်တနော်မှာသွားပြီးလှည့်တဲ့အချိန်တော့ဆိုပြီးအဲ့တော့ကတလူမျိုးအရင်ကြီးပရက်ရှာတွေမပြီးသေးလေငယ်သေးရလဲပါတော့ပေါ့နော်အဲ့ငယ်တော့ခရစ်စမတ်တွေကပို့ပြီးတော့ပျော်စရာကောင်းတဲ့လက်ချင်ပါတယ်ဟာ Listen, show my little ya, plunkuga.
the time now. Okay. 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 ပရိသတ်တွေအားလုံးကျေးဇူးတင်တယ်ညီမအောင်ပေါ့နော်အများရဲ့ support လုပ်လာတဲ့ပရိသတ်တွေအများကြီးရေပေါ့နော်အဲ့ပရိသတ်တွေအရင်ဆုံးကတော့ကျေးဇူးတင်တယ်အပေးတဲ့ကျေးဇူးတင်တယ်ပြီးတော့တခြားပေါ့နော်မသိသေးပရိသတ်တွေကိုလည်းညီမကညီမတန်နိုင်လောက်ပေါ့နော်ညီမအစွမ်းနေထုတ်ပြမယ်ညီမဒီတစ်ချင်းနဲ့ပတ်သက်ပြီးတော့လည်းအများကြီးသင်ယူမယ်လေ့လာမယ်ပေါ့နော်ဒီထက်ပို့ပြီးတော့တိုးတက်တဲ့အစွမ်းတရားဖြ